Okay. You'll get wedding vlog. Pre-wedding. Yes, pre-wedding. Pre-wedding. Cool language. So I got my photo shoot. Sorry. Okay. Let's go. That's good. တယောက်တည်းရောက်လာရတော့ကိုဘာသာကိုမိတ်ကပ်ပြင်စပင်ထုံးအင်ဂျီအဝတ်စားပြင်ဆင်ပြီးတော့ရရတာအရန်ကိုအမှတ်တရဖြစ်စီပါတယ်ရန်ကုန်မှာကြတော့ကိုပေးမဲ့သူတွေများတယ်လေအခုကြတော့တယောက်တည်းပဲမိတ်ကပ်လင်းရတယ်ထုံးဖွဲရတာဖြစ်တဲ့အတွက်နည်းနည်းလေးအချိန်ယူပြီးတော့လုပ်ပေးကြပါတယ်စပင်ကတော့မမထက်ကဘလို့ထုံးရမယ်ဘယ်နာလေးကိုပန်းထုံးရမယ်ဆိုပြီးတော့ရန်ကုန်မှာတင်ပေးလိုက်တယ်အင်ဂျီဝတ်စားကတော့အနီပေါက်ကနေပြီးတော့အကောင်းဆိုအလားဆုံးလေးချုပ်ထားပေးပါရနော်နောက်ထပ်အမှတ်တရတစ်ခုကတော့ကိုထုတ်ကိုဆွေးရတာပါပဲကို Brian Fox ရဲ့အမျိုးသမီးမဖြစ်ပါတော့အနီကိုဝိုင်းမြို့ကိုပြီးတယ်တပ်ပုံရိုက်နေချိန်လေးမှာတော့နီကိုအထုတ်လေးလိုက်ပြီးကြည့်ပြတာပေါ့နော်အားရလေအမတ်တရအရင်ဖြစ်ပါတယ်။ဒါတခုက Intuit Cover လို့ပို့အတွက်တော့ဒီရဲ့ဒါ jacket လေးပေါ့နော်ဒီ hoodie jacket လေးကိုနည်းနည်းဝတ်ထားပါတယ်။အဲ့ဒီနေ့ကစနေနေ့ဖြစ်တာကြောင့် Times Square မှာလူတွေကိုပြည့်ကျက်နေရပါပဲ။ပါလေအင်းကြီးလည်းချက်ပြီးပါလေ။ရိုက်ဖို့ပဲလိုတော့ယူရင်လည်းရတယ်။ရိုက်တာဒီတိုင်းမှာတော်တော်မချက်တာ။ယူရင်ရိုက်ရဲ။ဘောပါတော့ချက်ခိုင်းတာ။ဒီမှာလည်းကိုယ်ကြီးမဆိုင်ပါဘူး။ဒီဒီဝိစုံနဲ့ဝင်ပါမယ်။ crazy.ရေစာလာလို့ CVS ထဲမှာဒီဝိစုံဝစ်ပြီးတော့ရေနဲ့စားစရာချုပ်ဝယ်ပါမယ်။လာလေကျမတို့ဆိုသူကပါကျမတို့လာပါတယ်ကျမတို့ကျမတို့လည်းပါပါနောက်ဆုံးပိုင်းလေးကတော့နိုင်ငံခြားကိုချစ်သူနဲ့စွန်စားပြီးတော့နှစ်ယောက်တည်း pre wedding ရိုက်ချင်ကြတဲ့ညီမလေးရဲ့အတွက်တင်ကောင်းဖြစ်ပါတယ်ကဲပုံမြင်လေးကတော့ဒါပါပဲကွယ်ကိုဘာသာကိုဘာကြီးပဲဖြစ်နေဖြစ်နေနိုင်ငံခြားမှာ pre wedding သွားရိုက်မယ်ဆိုရင်တော့ကိုဟာကိုကိုပြီးတော့ရိုက်ရမှာဖြစ်ပါတယ်ဒီပုံလေးတွေကတော့ကို Brian Fox ရဲ့လက်ရလေးဖြစ်ပါတယ်အဆုံးအထိအားပေးကြည့်ရှုခဲ့ကြတယ်ပရိသတ်တွေဦးချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်